ဆက်ပြီးတော့ဖုန်း smartphone ဝင်တဲ့ guide ကိုကျွန်တော်ဆက်ပြီးပြပြချင်းတယ်အချင်းချင်းလေးပေါ့နော်တန်းထိုင်စုံရအောင်အချင်းချင်းပြောင်းလေးပါဆိုတော့အများကြီးအကြောင်းအရာတွေရှိတယ်။ဒါမဲ့အလွယ်ဆုံးနဲ့လူတိုင်းနားလည်နိုင်တဲ့ဒီဇိုင်းကတော့ကျွန်တော်ပြောချင်တာကတော့ phone ဝင်မယ်ဆိုလို့ရှိရင်တိချာကတော့ ငွေကြေးငွေကြေးကြီးကစပါ့ဗျာဒါအလုံးသေးတဲ့ပုံပစ္စည်းတခုပါပဲဆိုရင်ငွေကြေးရတဲ့ဒါမဲ့ငွေကြေးရတာတီဗီတွေကားတွေကွန်ပျူတာတွေဝယ်သောမဟုတ်တယ်လီဖုန်းကတယ်လီဖုန်းဝယ်လို့ရရင်အခုနောက်ပိုင်းမှာဘာတူလာလဲဆိုတော့အဲအရင်တော့ကွန်ပျူတာဝယ်ပုံစံမျိုးဖြစ်လာတယ်ဖုန်းခစ်ကလည်းပြီးတော့ကွန်ပျူတာဆန်ဆန်ပုံစံဝယ်တဲ့ market သဘောမျိုးဖြစ်သွားတယ်ဘာလို့ဆိုဖုန်းတွေတော်တော်များများအရင်တော့ကျွန်တော်ပုံမှန်အွန်ဆုံးဝယ်ကွန်ပျူတာဆိုရင်ကျွန်တော်အဲဘောတော့အဖေးရုံးခန်းမှာထားတဲ့ဟာဈေး100 33 megahertz intel pentium bonor 133 megahertz ပဲရှိပါတယ်။ RAM မှာ64 megabyte ရှိပါတယ်။အခုဖုန်းနေရာအဲ့ကျွန်တော်၁၀15ရက်လောက်တော့သစသုံးခဲ့တဲ့ဟာတွေတစ်ဆက်စား15စားမကအခုမြန်နေပါပြီ။အဲ့တော့ဒီဥစ္စာတွေကအရင်လိုမဟုတ်တော့ဘူး။ Functioning လည်းအရင်လိုဖုန်းတက်တဲလိုမျိုးဟို monochromatic လေးထည့်ပြီးတော့ရုပ်လေးလှုပ်တဲ့ပုံစံမျိုးမဟုတ်ဘဲねတကယ် fully functioning web browser တွေအစစ်တော်သုံးလို့ရတဲ့ကိတိဖြစ်နေပါတော့ရခုခက်ကတော့အဲ့တော့ အဲ anto, ့တေ o, giving, ာ o, ့ဖုန်းတော့လုံးပါမယ်ဆိုရင်ကိုကဘာတော့မလဲဖုန်းတိချက်ကကိုမေးချင်တာဟာကိုကเจ้าသားတယောက်ကိုကအလို့အလို့ရှင်အလို့ပိုင်ရှင်လို့ပေါ့နော်ဘလုံးငန်းပိုင်ရှင်တဦးအနေနဲ့ဒါမှမို့ကိုကအပြော်တော့မဲ့လူနေနဲ့เจ้าသားတယောက်ဒါမှမို့ခလေးအားဆခလေးလေးကိုပေးတော့မဲ့ဆိုရင်ဘာဝယ်သိတယ်ဆိုတော့လူတွေသိတယ်တိချက်ကအလို့သမားရီတော့မဲ့ဟာဆိုလို့ရှိရင်အလို့သမားဆိုတာ business version တွေဟို company version တွေပတ်စံဟိုဘော်နော်သုံးပြီးတော့ပတ်စံနဲ့လှုံရှားမဲ့ကိုရေးခြေကစားတော့မဲ့ဟာဆိုလို့ရှိရင် ကြိုင်ဖုန်းထည့်ပို့ပြီးတော့ effective ဖြစ်တဲ့ဒီ battery life ပူကြမဲ့ဖုန်းတွေ battery ပူကြရှိခံမဲ့ဟာတွေနောက်ပြီးတော့ရေစိုရေတံပေါ့နော်နင်းနေ weather တံကိုခံနိုင်တဲ့ပူအေးတံကိုခံနိုင်တဲ့ဟာမျိုးတွေဆိုပူကောင်းတယ်ဘာလို့လဲဆိုတော့တချို့ဟာတွေကပတ်ဝန်းကျင်မှာကြာတော့မိုးရွာတိုင်းတည်းရှိတယ်နေပူရတိုင်းရှိတယ် moisture အများများတယ် moisture များများတဲ့အချိန်မှာဖုန်းရဲ့အာပေါ့နော်ဟိုခံနိုင်ရတဲ့ဆောင်းရင်ရတဲ့တစ်ခုနဲ့တစ်ခုမတူကြပါဘူး အဲနိုင်ငံခြားမှာဆိုရင်တော့ moisture အရင်နေတဲ့ခါကျတော့တုံးလုံးတောင်ပစ္စည်းဖုံးနေွယ်လို့ချင်းပစ္စည်းပစ္စည်းမှောင်ရယ်ရန်နေပါတယ်။ဒါပေမဲ့မြန်မာနိုင်ငံနေရာမျိုးမှာဆိုရင်တော့ဖုံးတုံးလုံးဝင်ပစ္စည်းတခုဝင်မယ် electronic တခုဝင်မယ်ဆိုလို့ချင်းအားလုံးဖက်ဖက်ကကြည်ပြီးဝင်ရတော့အကောင်းဆုံးပါပဲ။အဲ့တော့ အပြင်မ yeah. <im> ှာအောက်တော့ရမ်းသွားရလို့ဆိုရင်လေဖုန်းတော်တော်တချို့ခုခေတ်ဖုန်းတော်များများအဲလုံ့ဝမိုးဒရေတန်းပေါ့နော်ဒီရေ water resistant ပါတယ်ယုံဒီမဟုတ်ပဲねတချို့က pressure resistant တွေပါရှိပါတယ်ဖုန်းတွေတော်တော်လေးကိုကိမိပါတယ်ပေါ့နော် advance ဖြစ်လာတယ်အဲ့တော့အမျိုးအစားသားသားရှိတယ်သားသားဆိုရင်ဒီဇိုင်းလေးကြိုက်ရင်ဒီဇိုင်းော်샤ဝဲအဲ့တော့မှာဒါတော့ဝကိုယ့်ရဲ့ဆန်နာဝါမူဒီဒါပေမဲ့ကိုဆန်နာပြင်တည့်ချက်ကကိုယ့်အပေါ်မှာလည်းမူတည်တယ်အိတ်ကဘလောက်ဒီလေးတယ်ဟုတ်မှာကိုဘလောက်ပေးနိုင်ဆော်မှာမူတည်တယ် သူမြားအကယ်လို့အခုကျွန်တော်ပြောခြင်းအရတော့ဒီနေ့အတီးက Android အကြောင်းပြောပြင်တယ်။ဘာလို့ဆိုော် iPhone ကတော်တော်လေးကိုမြန်မာလူမျိုးတွေနဲ့နည်းနည်းလေးအလားဝေးနေတဲ့အခြေအနေမှာရှိတယ်။အလားဝေးနေတဲ့ဆိုတော့မရှိလို့မဝယ်နိုင်လို့ပြောတာဟောမယ်ね။သူပေးတဲ့ function တွေကိုတကယ်ကိုဖုန်းကိုတန်အောင်လို့သုံးမယ်ဆိုလို့ရှိရင်မတန်ဘူးလို့ကျွန်တော်ပြောခြင်းပါတယ်။ဘာလို့မတန်အောင်လဲဆိုတော့ အဲ uh, iPhone လ uh, ter ိုကြတော့စပြတော့လိုက်မယ်ဆိုရင် iPhone ကသူ့ function တွေသူ့ download လို့ဆိုလို့ချင်းသူ့ application တွေ download ပြီးသူ့ရဲ့ account download လုပ်တာပြီးဘာပဲလုပ်လုပ်သူက Apple ID ဆိုတော့ register တော့เนาะ email လိုဟာမျိုးတစ်ခုမှ register လုပ်ရတယ်အဲ register လုပ်ပြီးလို့ရှင်သူဘာမေးလဲဆိုတော့ကိုယ့်အမ်ကိုယ့်ရဟုန်ဘာနော်ဘယ်လိုပြောရင်ကောင်းမလဲအဲ credit card မဟုတ်ရင် debit card အစင်းတော့ရှိတဲ့ information ပါပေးရတယ် အိုင်အင်ဖော်မေးရှင်းနဲ့တူရှိပဲနဲ့အိုင်ဖုန်းကိုတော့သွားသွင်းမယ်ဆိုလို့ရှင့်အဲအပလီကေးရှင်းဒေါင်းလုဒ်ရလည်းခက်ခဲရှိမယ်အိုင်ဂျွန်းမှာတော့အိုင်ဂျွန်းပတ်စာတွေပြီးပြီးတော့ဝယ်လို့ရတဲ့ case တွေတော့ရှိတယ်။ဒါပေမဲ့ဒေါင်းလုဒ်ရတဲ့အချိန်မှာအဲတချို့နေရာတွေမှာ Apple ID ကိုလိုတဲ့အခါမှာအခက်အခဲတွေ့နိုင်မှုတွေအများကြီးရှိတယ်။ဘာလို့ဆို Credit card ပေးရကြမှာလို့အဲ့တော့မျိုးပြီးမှ Credit card system ရှိသေးတယ်တော့အဲဝယ်ပြီးပတ်စာတန်းတဲ့တော့ဝယ်ရတော့မှဒီဖုန်းကြီးကိုဘယ်လိုသွား download လုံးလဲဆိုတာအရေးအရင်ကြည့်ပါ သူများ ਉਹ နိုင်ငံခြားကလူ credit card တောင်းပြီးလိုခိုင်းအောင်ဆိုအောင်မဖြစ်နိုင်နိုင်ပါဘာလို့ဆိုတော့လူတွေကကိုယ် information ကိုဘယ်သူမှမပေးချင်ပါဘူး။ဒါတော့အဲအားလုံးသိပြီသားဖြစ်ပါပြီ။เนาะအဲ့တော့ iPhone 1မှာဆိုရင်တော့ okay လက်ခံနေပြဿနာမရှိဘူး။ဝင်လိုက်ပါ။ဒါပေမဲ့ပေးနိုင်ပုံစံတည်းပါလာတဲ့ဒီ default application တွေလောက်ပဲကိုတောင်းလို့ရမယ်ပုံစံမှရှိတယ်။အဲ့တော့ design ဝယ်လို့ကြိုက်မယ်ဆိုရင်တော့လည်းမပြောလိုပါဘူး။ဒါကိုယ့်ရဲ့ဟိုစိတ်သဘော data ပေါ့เนาะကိုလိုချင်တဲ့ဆန္ဒရအောင်ပဲ။ဒါပေမဲ့ အဲဘ uh, uh, like so, uh, ွ o, ေဘီနော်ဘိုင်လဲဆိုတာဘယ်လိုလုပ်ရမလဲဆိုတာတဲ့အဲဘအဲ့ဒါအီကိုဒေါင်းလုဒ်လုပ်ဖို့ငါဘာလုပ်ရမလဲဆိုတာအ திக ပဲအဲ့တော့ဖြင်းနိုင်ကြည်အရင်လဲပါတယ် iPhone အားလုံး iPhone တော့တိတ်တိတ်မပြောချင်ဘူးဒီနေ့ Android ကြာတော့နည်းနည်းกว่า Android ကဘာกว่าလဲဆိုတော့ Android မှာအဲခုနောက်ပိုင်းဆိုလို့ရှိရင်တို့ကနိုင်ငံတကာမှာကျောင်းရတယ် Android ဖုန်းတွေက Google ကနေပြီးတော့ထုတ်လို့တာမဟုတ်ဘူး Android ဆိုတဲ့ operating system ကို Google ကနေတီထ ho ွင်ထဲလေးတာဒါပေမဲ့ Android system တွေကိုထုတ်လုပ်တဲ့ကုမ္ပဏီပါ90ကျော်ရှိတယ်ခမောင်းမကျွန်တော်လည်းအကုန်မပြောနိုင်အောင်ဒါပေမဲ့တရုတ်ကအကောင်းဆုံးထုတ်လုပ်တဲ့ဆိုတော့တရုတ်ပြည်ကလာတကယ့်၃ညဆွင်တော့ ZTE ဆိုတဲ့ဟာကိုတော့ကျွန်တော် link ကိုလည်းအောက်မှာကျွန်တော်ရေးပေးထားပါမယ် website မှာဝင်ကြည့်လို့ရပါတယ် ZTE ဖုန်းကတော့ sorry တရုတ်ပြည်မှရလာတဲ့ဖုန်းတွေအလုံးနဲ့မှာတကယ်ကို standard အမီဆုံးဖုန်းတော်တော်လုံးလို့ပြောလို့ရပါတယ် အဲတခြားဖုန်းတွေကစံတပ်ဖုန်းမျိုးဆိုတာအဲလုံ့ဝါဟို R&D လည်းမရှိဘူးလုံ့ဝါ safety proportional လုံ့ဝါမရှိဘူးဖုန်းကိုလုတ်ဝင်သလိုလုတ်ပြီးရောင်းထုတ်တဲ့ဖုန်းတွေများတယ်တယုတ်ပြည်อ่ะအဲဒါကြောင့် call performance နဲ့တုံးလုတ်ဝင်တဲ့ဖုန်းတွေတယုတ်ပြည်อ่ะပုံနေတဲ့ဈေးပေါပေါလုတ်ဝင်နေ screen size ကြီးကြီးလုတ်ဝင်နေလေးလက်မအထက်လုတ်ဝင်နေအဲဈေးနှုန်းကလည်း between 400 to 500ပေါတော့400နဲ့500အတောအတွင်းမှာအကောင်းဆုံး spec ကိုလုတ်ဝင်တော့ ZTE မှာရှာဝယ်လို့ရပါတယ်အဲကြံတဲ့ဖုန်းတွေကတော့တည့်တဲ့အတိုင်းပဲ Samsung ရှိမယ် LG ရှိမယ် အ SHCC ရှိမဲ့ SHCC ကထိုင်ဝမ်လာတဲ့ product ထိုင်ဝမ် made နောက်ပြီးတော့အ Motorola ရှိတယ်အစုံရှိရဲ့เนาะဒါပေမဲ့မရှိတာကတော့ Nokia တကူပဲမရှိဘူး Nokia Android system ကိုသူတို့စာကြုံမှချုပ်တာကို Nokia သူ့ရဲ့ Meego ဆိုတဲ့သူတို့ထုတ်လုပ်တဲ့ system ပဲ Unix uh, Linux ပေါ်မှာ base နေတဲ့ Meego ဆိုတဲ့ system ရှိတယ်အရင်လဲပါလေ လူသုံးနေတယ်။နောက်ပြီးတော့အခုနောက်ပိုင်းသူတို့ဆော့ချိုးထွက်လေတာတော့ Microsoft နဲ့ Windows 7 Mobile ဟိုအ Windows Phone 7ကိုသူတို့ဟိုလောရယ်သုံးနေပါတယ်။အဲအခု Windows 7 Phone ကိုသုံးနေកံမှာအဘာပြဿနာရှိလဲဆိုတော့ Windows 7 Phone ကိုသုံးတဲ့လူတွေကနည်းသေးခါကြတော့ application တွေမရှိပြီ။အဲ့တော့နည်းနည်းလေးအခက်အခဲရှိတယ်။အဲ့တော့ Windows Phone ကိုတော့နည်းနည်းလေးကြော် skip လုပ်လိုက်မယ်။ဒါပေမဲ့ Windows Phone တွေရ Apple ဖုန်းလောက်ကိုပြဿနာရှိလားဆိုတော့မရှိဘူး။ iPhone လောက် all restriction တွေများလာတင်းကျုံဝင်များဆိုတော့မရှိဘူး Windows Phone ကသေးပွားပွားနဲ့ခြာလို့ရမှမဆိုရင်တော့ဝေးသုံးတဲ့တယ်လို့ထင်တယ်။လှတယ်လှသွားဒီဇိုင်းချိုးတွေကဒါပေမဲ့ Nokia ကလာတဲ့ Windows Phone ဆိုရင်ပေါ်ပြီးတော့ကောင်းတယ်။ဘာလို့ဆိုတော့ Nokia သူ့ရဲ့ big quality ကောင်းတဲ့ခါကြတော့โอเค Android ကိုလာမယ်ဆိုလို့ရှိရင် Android phone ကတိပီးရဲ့အတိုင်းပဲယာကနန်းဒေါ်လာအတေး100လောက်ကနေစရဲဒေါ်လာ100ကနန်းနေရှိပါတယ်အများဆုံးပေါ့နော်ဒီချိုး case တွေမှာ အဲ yup. <po> ့တ so ော့ဘာဖြစ်လို့အဲ့တော့ Android ဖုန်းတွေဈေးကွာလဲဆိုလို့ရှင်သူတို့ရဲ့ specification ဘာမှမတူပါဘူး။ဘလောက်ဈေးမျက်နှာလဲဆိုတာ Android ဖုန်းတချို့ဈေးပေါပေါလေးတွေက1 core 600 to 800 mega hertz နဲ့ပ <house> <us> ဲ run တယ်။ RAM ဆိုလို့ရှင်256 to 384တော့512တော့အဲ့လောက်ပဲရှိတယ်။ RAM တွေကလည်းနှေးတယ်။အဲ့တော့ဘာဖြစ်လို့အဲ့ Android ကိစ္စကိုပြောရလဲဆိုရင် iPhone system လို့မဟုတ်ဘူး။ BlackBerry system လို့လည်းမဟုတ်ဘူး။ Android system က set ဘလောက်မျက်နှာတော့မတူပြီးတော့ အယားသူ့ရဲ့ user experience လို့ခေါ်တဲ့ဒါမှမဟုတ်လို့ရှိရင်တုံးပြရတဲ့ခံစားမှုပုံမှာအယံกว่าပါတယ်။ဘာလို့လဲဆိုတော့ဒေါ်လာ1000ဖုန်းတော့ဝင်လို့ရှိရင်အိုက် Android ဖုန်းက3လက်မလောက် screen လေးပဲရမယ်တိတ်တိတ်လေး screen ရဲ့အခြေအနေတွေ့ရတာလဲ capacitive ကကောင်းတယ်မှာကောင်းမယ်အဲသူ့ရဲ့ function တွေ့လျော်လုံဝ restricted ပုံတော့လုံဝသူ့က limited လုပ်ထားတယ်ဘာလို့ဆိုတော့ set ကမနိုင်တဲ့ခါကြတော့ ဒါပေမဲ့ဈေးကြီးတဲ့ဆက်တွေကဘာလို့ဈေးကြီးရသလိုရှင်သူတို့ရဲ့ function တွေကကောင်းတယ်ကင်မရာတွေ backs on the rear side camera တွေရတယ်ကောင်းတယ်အာသူတို့ရဲ့အထက်မှာသုံးထားတဲ့ material quality bit quality aluminum သုံးတယ်အပေါ်မှာဖြင့်အားတိုင်းသုံးတဲ့ခါကျတော့ဈေးကြီးရဲ့ဈေးကြီးရဲ့အပေါ်မှာဘာကွာသွားလဲဆိုလို့ရှင် speed တွေလည်းကွာသွားတယ်။အခုနောက်ဆုံးပေါ်ထွက်တဲ့ Samsung ဆိုလို့ရှင် Samsung Note တို့ Samsung Galaxy S2 of Galaxy sorry Galaxy S2 တို့ဆိုလို့ရှင် အဲ1.4 1.5 GHz dual core လေးရှိတယ်အဲ့တော့အဲ1.4 1.5ဆိုတော့ပါလဲဆိုရင်စဉ်းစားကြည့်ရပါဆန်နေ109နဲ့လောက်တော့ကျွန်တော်တို့ဝယ်တဲ့ကွန်ပျူတာရေမဆိုရဲ133 MHz ပဲရှိပါတယ် RAM ဆိုရင်86 MHz ပဲရှိတယ်အရင်တော့อ่ะ set တွေရအစ8 9းးလောက်ကအခုကိုယ့်ရဲ့ဖုန်းသေးသေးလေးပေါ်မှာရောက်နေပါတယ်အဲ့တော့အဲ့လိုမျိုးกว่าခါကျတော့သူကလည်းဟိုဖုန်းသမမမျိုးမပေါက်တော့ Android phone system တွေကနောက်ဆုံးဘယ်လိုဖြစ်သွားလဲဆိုတော့ကွန်ပျူတာတစ်လုံးလုံးလို့ဖြစ်နေပါတယ်အဲ့တော့ကွန်ပျူတာဝယ်လိုပဲမှတ်ထားရမယ် ဖုန်းဝယ်တာအခုက smartphone လို့ရင် computer ဝယ်တာနဲ့အတူတူပဲ smartphone ကလည်း computer လိုပဲအမြဲတမ်း update ဖြစ်နေတယ်အမြဲတမ်းလှုပ်ရှားနေရ6လတခါအနည်းဆုံးမရှိတော့မှ၄လတခါလောက်အမြဲတမ်းဖုန်းက refresh ရှိတယ်အဲ့တော့ကိုသတိထားမှာကိုဝယ်ကြည့်တဲ့ဖုန်းကအရင်နှာမိသေးတယ်ကိုပတ်စပ်မပေးနိုင်သေးသောမှာနည်းနည်းနားလေးဆွဲလိုက်ဘာသင်းရွှေ့ထွက်လာတယ်ဖုန်းတစ်ချို့တွေကထွက်လာပြီဆိုတော့တေးကြရဆိုလို့ရှိရင်ဖုန်းစေးတယ်တီးတီးတကြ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 လာတယ်အဲ့ခါကျရင်ကိုရင်တော့ပေးထိုင်တဲ့ဖုန်းကိုကိုကနောက်မှဝယ်လိုက်လို့ရှိရင်လည်းမနှိ้วပါဘူး အဲ6လောက်8လောက်မှာဝယ်လိုက်လို့ရှိရင်တော့မ iPhone ကအောက်တိတ်မဖြစ်တော့ပါဘူးဘာလို့လဲဆိုတော့ညံတော့မဲတုံးလို့လည်းကောင်းတော့မဲလှလည်းလှတော့မဲပြောလို့တော့မရပါတခါလေအစ်တထွက်လာ iPhone ကအဟောင်းတော့កောင်းကြင်မှာကောင်းပါပါ data တရကရေပေါ့နော်အများကြီးပါပဲအရင်တော့ဟိတ်စီအာဟီရိုဟိတ်စီ legend ဆိုတာဟိုအလူမီနီယံနဲ့လုပ်ထားတဲ့ဖုန်းတွေရအချီစီကထုတ်လုပ်ပါတယ်။ Nowhattle phone တွေ plastic နဲ့ဆို big quality ရအရင်အဟောင်းလောက်တောင်မမီဘူး။ဒါတာတကားကိုပြောချင်တာပါ။အဲ့တော့ဖုန်းတွလုံးကိုဝယ်တော့မယ်ဆိုတော့ရကိုယ့်ရဲ့ budget ကြည့်ရရင် Android phone ကိုဝယ်မယ်ဆိုရင်ခုခေတ်က Android ပဲတွေ့ဖို့များတယ်။ Android system တွေပဲတွေ့ဖို့များတယ်။ဘာလို့လဲဆိုတော့ Android ကကဘောအောင်မှာဟိုဈေးပေါဆုံးနေရာရဆဆရှောက်ရောက်နေဆိုတော့သူကနောက်တစ်ခုက Android တောင်းလို့ရပါဆိုတော့ Android ကသူ Gmail account ရှင်ရပြီ။ Gmail Gmail ထောက်အလုံးပေါ့။ Google account ရှင်ရတော့ရတယ်ဆိုတော့ Uh, application down download လ so ောက်တေ so, ာ့ပါဆိ so ုလို Seattle ့ရှိရင်အဲ့ account နေနေဘာထုတ်ရှားလိုက်လို့ရှိရင် download တွေလို့လို့ရအောင်ဆိုတော့ swipe ချလို့ရပြီဆိုတော့မြန်မာပြည်အတွက်အရန် kait တယ်။ဘောမားပြည်လူမျိုးအတွက်အများကြီး kait တယ်။ဟို iPhone တစ်ဆာလို့ရှိရင်အဲတိတ်ပြီးတော့လဲကောင်းတိတ်စားကြာမလို့ဇီပေါ်ပေါ်ဟာလေးညာဇီကြီးဟာလေးရှိတယ်။ဒါမှမဲ့ဒိဋ္ဌာမှာသူများဇီကြီးကြီးလူတွေကဝယ်လို့ဟာဒီဖုန်းလေးကောင်းလိုက်တာတုံးရတာချောနေရလဲတုံးရတာဣနေရလဲတုံးရတာ smooth ဖြစ်လိုက်တာဆိုလို့ရှိရင်မထင်ပါနဲ့ သူတို့ဝယ်တဲ့ format ဒေါ်လာ900000ဆိုတော့ကိုကအဲ့900000မရှိလို့200 300လောက်တော့သွားပါဆိုတော့အဲ့900000လောက်တော့ဘလို့မှ experience မရပါဘူး။မတူလည်းမတူနိုင်ဘူး။အဲ့ဒါကိုကြိုပြောထားတာပါ။အဓိကကတော့ဖုန်းဝင်မယ်ဆိုလို့ရှိရင်တော့ကောင်းစားကိုမသိလို့ရှိရင်သိရလူတွေမှာသွားပြီးတော့မေးပါ။တတ်တဲ့လူတွေမှာသွားပြီးပါ။မရှိလို့ရှိရင် internet မှာ forum တွေနေရာတွေမှာအာသွားပြီးတော့ဟောနော်ဟို like share ကြည့်ပါမ share လို့မရလည်းကျွန်တော်ရှိအာ private message မဟုတ်လို့ရှိရင်တော့မှ Facebook မှာဘယ်လို comment လဲဆိုပို့လို့ရရတယ်။ ကျွန်တော်လင့်ပေးထားပါမယ်ဟိုလောက်ဝင်ရောက်ပြီးတော့လည်းစကားပြောလို့ရတယ် reply အဲဗီဒီယိုလေးလည်းလောက်ခွင့်ရှိပါတယ်အာဟိုကြည့်မယ်ဆိုရင်လည်းဘယ်လို comment လဲဆိုတော့ကြည့်ပြီးလို့ရှိရင်လည်း comment တွေပေးခြင်းနဲ့အောက်မှာရေးပြီးလို့ရပါတယ်အဲ့တော့ကျွန်တော်အခုလောဆယ်ဟိုပြီးသားတော့ရှိနေပါပြီအဲ့တော့တိတိလားပါပဲ Android phone ဝင်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့တော့ဟိုအ Superia ပေါ့နော်ဟိုတောင်းရတာပို့ပြီးတော့ဘာမှလူမျိုးအတွက်ပို့ပြီးစုတက်ပတ်ဖြစ်မယ်လို့ထင်ပါတယ် iPhone တော့ BlackBerry တော့ well window mobile system.mi go တော ios, aisle igue, aisle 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 ့အားလုံးအားလုံးအားလုံးだဆိုရင်မြန်မာလူမျိုးတွေအတွက်အကြိုက်မှာတော့ android ဖုန်းတွေပါပဲ။ဒါပေမဲ့တစ်ခုသတိထားမှာတရုတ်ပြည်ကလာတဲ့ android ဖုန်းတွေဆိုလို့ရှိရင်အဲနည်းနည်းသတိထားရွေးစင်ပါတယ်။ကျွန်တော်ပြောသလိုပဲမြန်မာလူမျိုးတွေဖုန်းသုံးမှာဆိုရင်လည်းသတိပြေးခြင်းပါတယ်။ဖုန်းများများသုံးရင်တကယ်လို့ဖုန်းတော့နိုင်ငံခြားလူတွေတော့ခွန်မလို့မထင်သေးပါဘူး။အဲ့လောက်လည်းပဲ ठी တော့ဒါပေမဲ့ခေါ်ခဲ့ရေးဆိုရင်တော့မှာသုံးရင်ဆိုရင်တော့မှာ headset ကိုသုံးသိခြင်းပါတယ်။ဘာသော တယောက်ပြလိုက်ဖုန်းများဆိုတာ regulate တဲ့မဲ့လုပ်တာကို try ပြီးတော့ကြောင်းထုတ်လိုက်တဲ့ဖုန်းတွေဆိုတော့စစ်စစ်မှရှိဦးတောင်းကြတာတောင်းမဲ့ဆိုရင်ကြားမရတော့ထိခိုက်ရလို့ပါအဲ့တော့အဲကျေးဇူးတင်ပါတယ်ခုလိုမျိုးကျွန်တော်ဟာ Okay ဘာလို့ဒီဗီဒီယိုကြည့်ရတဲ့တော့အဲနောက်လဲကျွန်တော်ခုဆက်ပြီးတော့ဗီဒီယိုနောက်တစ်ခုထပ်တင်ဖို့ရှိပါတယ်ဘာလဲဆိုတော့အဲအဲ့ဗီဒီယိုရော headphone တွေပေါ့နော် headset တွေအကြောင်းနောက်ပြီးတော့ amplifier တချို့အကြောင်းကျွန်တော်နည်းနည်းလေးဆွေးနွေးဖို့ရှိပါတယ်ကျေးဇူးတင်ပါတယ်